ကျဆင်းလာသည် come down come down ဒီစကားလုံးကတော့အတွက်ပမာဏတန်မိုးစသည်ဖြင့်တစ်ခုခုနှိမ့်ဆင်းလာပြီလို့ဖော်ပြခြင်းတဲ့အခါမှာအသုံးပြုပါတယ်ဥပမာစီတန်မိုးကျဆင်းလာပြီ the price of gas is coming down the price of gas is coming down the price တန်မိုး of gas ce တန်မိုး is coming down ကျဆင်းနေပြီကျဆင်းလာပြီဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်နောက်တစ်ခုကတော့ဖြစ်ပျက်သည် come about ဒီစကားလုံးကိုတော့ကိစ္စတစ်ခုခုကိုဖော်ပြခြင်းတဲ့အခါမှာအသုံးပြုလို့ရပါတယ် happen တို့ occur တို့နဲ့အဓိပ္ပာယ်တူပါတယ်ဥပမာစာကြောင်းလေးကတော့ဒီမတော်တဆမှုဘလို့ဖြစ်ပေါ်လာတယ်ဆိုတာပြောပြနိုင်မလား Can you tell me how the accidents come about Can you tell me how the accidents come about Can you မင်းတက်နိုင်မလား tell me ငါ့ကိုပြောပြပေးနိုင်မလားဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်ဒီနေရာမှာ can ကိုတော့ moral verb can ဆိုတာ moral verb တစ်ခုဖြစ်ပါတယ် moral verb ကိုကတတ်နိုင်သလားသိနိုင်သလားလို့မေးစင်တဲ့အခါမှာမေးခွန်းအနေနဲ့အသုံးပြုခြင်းရေရှေ့ဆုံးမှာထားပြီးတော့အသုံးပြုရတာဖြစ်ပါတယ်ပြီးရင်တော့သူ့ရဲ့ verb ကိုအနောက်ကလိုက်ပေးရဖြစ်ပါတယ်ဒါပေမဲ့ verb နဲ့ can နဲ့ကြားထဲမှာ subject you ကိုညှက်ပြီးတော့အသုံးပြုပေးရပါတယ်ဒါကြောင့်မလို့ can you tellပြီးရင် tell ဆိုတဲ့ verb ရဲ့အနောက်မှာ object လိုက်ပေးရပါတယ်ဒါကြောင့်မင်းငါ့ကိုပြောနိုင်မလား Can you tell me မင်းငါ့ကိုပြောပြနိုင်မလား How ဘယ်လိုမျိုး the accidents မတော်တဆမှု come about ဖြစ်ပျက်လာတယ်ဆိုတာပို့မင်းငါ့ကိုပြောပြနိုင်မလားနောက်တစ်ခုကတော့ဦးစားပေးသည် come before ဒီစကားလုံးကိုကိစ္စတစ်ခုခုသို့မဟုတ်တစုံတစ်ယောက်ကပို့ပြီးအရေးကြီးတယ်ဦးစားပေးတယ်လို့ဖော်ပြခြင်းတဲ့အခါမှာအသုံးပြုရတာဖြစ်ပါတယ်ဥပမာပေးရရင်ငါကလေးတွေကိုငါအလုပ်ထပ်ပို့ပြီးတော့အမြဲဦးစားပေးသွားမှာ My children will always come before my career My children will always come before my career My children ငါကလေးတွေက will always အမြဲတမ်း come before ကဦးစားပေးတယ်ငါကလေးတွေကိုအမြဲတမ်းဦးစားပေးမယ်ဘသူထပ်ပို့ပြီးတော့လေ my career ငါရဲ့အလုပ်ထပ်ပို့ပြီးတော့ဦးစားပေးသွားမှာဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်ဒီစကားလုံးကိုတော့ကိုကကိစ္စတစ်ခုခုကိုရှင်ပြိုင်လာတဲ့အခါမှာငါတို့ဒီအရာကိုဦးစားပေးမှာလို့ဖော်ပြခြင်းတဲ့အခါမှာ come before ဆိုတဲ့ verb ကိုအသုံးပြုပြီးတော့ဖော်ပြလို့ရပါတယ်နောက်တစ်ခုကတော့မမျှော်လင့်ပဲရောက်ရှိလာသည်ရလာသည် come by ဒီစကားလုံးကိုတော့ကိုစီမမျှော်လင့်ပဲနဲ့လာလေသည်သို့မဟုတ်ရရှိသည်ဆိုတဲ့နေရာမှာအသုံးပြုလို့ရတာဖြစ်ပါတယ် She came by the house သူမအိမ်ကိုအလည်လာတယ်She came by the house came by ဆိုတာကမမျှော်လင့်ပဲရောက်လာတယ် the house အိမ်ကိုသူမမမျှော်လင့်ပဲရောက်လာတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်Jobs are hard to come by these days ဒီရက်ပိုင်းအလုပ်တွေရဖို့ခက်ခဲလာတယ် Jobs အလုပ်တွေ are hard to ခက်ခဲလာတယ် come by ရဖို့အတွက်ခက်ခဲလာတယ် these days ဒီရက်ပိုင်းမှာအလုပ်တွေရဖို့ခက်ခဲလာတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်